Dù so thì ဘကမင်းဆက်ကိုစတင်ထူဆောင်ခဲ့တဲ့သမုတ်တရစ်မင်းလက်ထက်မှာထူချပြီးကြောင်းမဲ့ဖွဲ့ကောင်းလာတဲ့တတ္တဝစံကြီးတွေကြောင့်ပြည်သူပြည်သားတွေဟာနေစဉ်နဲ့အမျှအထိုက်ထိုက်အလန့်အလန့်ဖြစ်နေကြရတဲ့အဲ့ဒီတတ္တဝကြီးတွေကတော့အေယာမကြီးလာတဲ့ဝက်ကြီးအေယာမကြားကြီးနဲ့အေယာမရှူးပြန့်ကြီးအေယာမငှက်ဆိုးကြီးတို့ပဲဖြစ်ပါတယ်အဲ့ဒီတတ္တဝကြီး၄မျိုးစလုံးဟာလူတွေကိုတရကျန်တိုက်ခိုက်တက်ဖြတ်စားကြတဲ့အတွက်ဂျေဟေပြေဝက်ကြီးလာပြီဂျာဂျာကြီးဟေထောင်ပဲရက်ကန်းနေလာနေပြီဂျေဂျေဂျာအလိုလေရှူးပြန်ကြီးငါတို့ရှိရစီဥတီပြန်တန်းလာနေပါလားဟာမျက်စိုးကြီးပြန်တန်းလာနေပြီဟေးပြေးကြပြေးကြချောင်ကြရှားကြဟေးဘယ်လိုပဲပြေးလွားပုန်းရှောင်ကြပေမဲ့အဲ့ဒီတတ္တဝဆိုးကြီးတွေရဲ့တိုက်ခိုက်တက်ဖြတ်စားတော်မှုကိုခံကြရတဲ့သမုတ်တရစ်မင်းကတက်တွေလှုပ်ပြီးနိုင်နင်းဖို့ကြိုးစားပေမဲ့အဲ့ဒီတတ္တဝဆိုးကြီးတွေရဲ့ကြမ်းတမ်းလှတဲ့တိုက်ခိုက်မှုကြောင့်တက်တွေဟာဖျို့ဖျဲဖြစ်ပြီးကစစ်ကလျားပြိုကွဲရတာချီးပဲအရှင်မင်းကြီးတတ္တဝဆိုးကြီးတွေရဲ့လက်ချက်နဲ့အရှင်ရဲ့ရဲမတ်တွေသူရဲကောင်းတွေလည်းကြဆုံကုန်ကြတာမနှဲလှပါဘူးကြာရင်တက်တွေအကုန်လုံးပြုတ်ပြုတ်ပြုံးကုန်ပါလိမ့်မယ်အလိုလေဒါဟာဆိုဘလို့လောက်ကြမတော့မူကြီးမကြီးတို့ရဲ့ကြံစမ်းပါအောင်လက်နဲ့နဲ့ငိုင်းချင်ရေးလဲမှဖြစ်ပါလိမ့်မယ်အဲလေတတ္တဝကြီးတွေရဲ့လိုအင်ကိုဖြည့်ပြီးငိုင်းချင်ရေးရယူပါမှရဲမတွေရောပြည်သူတွေပါတတ်တာရရပါလိမ့်မယ်အေးလူကတရိုက်ဆန်ကိုစက်ချေးပြန်ပေးရမယ့်အဖြစ်ပါလားကဲဆိုကြစမ်းပါဦးဒင်းတို့ရဲ့လူအင်ကိုဘယ်လိုဖြစ်သင်ပေးကြမှာတော့မှန်ပါဖွင့်လင်းမြင်သာစွာရှောက်တင်ရမှာဖြစ်ဝက်ဆိုးကြီးအတွက်နေ့တိုင်းဖယဲတီကိုလှဲတိုင်းဖွဲနူးကိုလှဲတိုင်းပေးဆက်ရင်ဝက်ဆိုးကြီးကျေနပ်သွားမှာပါတိုင်းပြည်ရဲ့ရိတ်ခါတွေတော့ကုန်ပါပြီကြာဆိုးကြီးအတွက်တော့နေ့တိုင်းရောက်ကြလူလင်ခုနှစ်ယောက်စသေးခံပြီးစသားရင်ကြာဆိုးကြီးသဘောကျသွားမှာပါအေးနရတိုင်အချင်းထောင်တဲကအချင်းသားတွေကိုစသေးရမှာပဲရှူးပြန့်ကြီးအတွက်တော့နေ့တိုင်းကလေးငယ်ခုနှစ်ယောက်ပို့လွန့်အစားခံရပါလိမ့်မယ်အရှင်မင်းကြီးအလိုလေနိုင်ငံရဲ့အညွတ်ဖူးလေးတွေကိုကပါမီးလောင်တားကောင်ချနေရတော့မှာပါလားမမ်ဘာကြာရင်မူကြိုဆရာမတွေသမင်းငတ်မဲ့ကိန်းပါငတ်ဆိုးကြီးအဖိုးမှတော့နေ့တိုင်းခညာပြိုခုနှစ်ယောက်ဆက်တာပြီးအစသေးခံရပါလိမ့်မယ်အရှင်မင်းကြီးအလ္လာဟ်အဲ့ရတော့ငါကိုရောမြတ်တိတ်တဘောမတူချင်ဘူးကြာရင်တိုင်းပြည်မှာအပြိုစင်လှပကေးလေးတွေရှားပါတော်လိမ့်မယ်ကွယ်အဲ့တလို့အပြိုကညာတွေရှားပါကုန်ရင်ငါကိုယ်တော်မြတ်အတွက်မောင်မမိတ်တန်ကိုယ်တော်လေးတွေရှားပါကုန်လိုက်မှာကွယ်တန်းဆိုလဲဒီပြည်နိုင်ငံကနေလူကုန်ကူးပေါ့ဗျာအဲလေအဲ့လိုမဆက်သားရင်တိုင်းပြည်ကတောင်းကနေဖြစ်ပြီးပြည်ပြတ်မဲ့ကိန်းပါအဲလေဒါဆိုလဲပါတတ်နိုင်မှာလဲပေးဆက်စီပေးဆက်စီအဲဒီလိုပကံကြီးမှာတတ္တဝဆိုးကြီးတွေရဲ့ရန်ကြောင့်ဒုက္ခကြီးစွာမရောက်မီလွန်ခဲ့တဲ့၄နှစ်ခက်ကထူးခြားတဲ့လူသားတဦးမွေးဖွားခဲ့ပါတယ်အဲဒီလူသားမွေးဖွားဖို့အစပျိုးလာပုံကဒီလိုပါကောင်းကင်ကနေမင်းကြီးရဲ့သားတော်နေမင်းသားလေးဟာဖခမဲတော်ရဲ့ခွေဖြူချက်နဲ့လူယောင်ဖန်ဆင်းပြီးဒီကဘာမြေပြင်စီရောက်ရှိလာချိန်မှာသမုတ်တရာရေပြင်ကြီးရဲ့အောက်မှရှိတဲ့နဂါပြီကနဂါမင်းကြီးရဲ့သမီးတော်နဂါမင်းသမီးလေးနဲ့သွေးဆုံချစ်ကြိုက်မိကြပြီးနဂါမင်းသမီးလေးပတိုက်တသေးလာချိန်မှာနေမင်းသားလေးဟာနေမင်းကြီးရဲ့အတိုင်းပြည်စီပြန်ဖို့ဖြစ်လာတယ်။မောင်တော်ခဏတော့ပြန်ရအောင်မယ်နမတော်ရဲ့။အိုးမပြန်လို့မဖြစ်ဘူးလားမောင်တော်ရဲ့။မဖြစ်ဘူးနမတော်ဖခမဲတော်စီမှာအခွင့်တောင်းလာတဲ့ရက်ကလာကစစ်သွားပြီကွယ်ဒါကြောင့်ဖခမဲတော်စီပြန်ပြီးနမတော်နဲ့လက်ထပ်ခွင့်ပါတောင်းရအောင်မယ်ဖခမဲတော်စီကခွင့်ပြုချက်ရရချင်းမောင်တော်ပြန်လာမှာပါကွယ်မောင်တော်ဆက်ဆက်ပြန်လာပါနော်နမတော်မျှော်နေမှာစိတ်ချပါကွယ်
ဒါပေမဲ့နေမင်းသားလေးဟာနေမင်းကြီးရဲ့တိုင်းပြည်စီပြန်ပြီးတဲ့နောက်လုံးဝပြန်မလာတော့ပါဘူး။နဂါးမင်းသမီးလေးဟာပတိတ်တသိရစ်တန်းလာတဲ့အခါအင်းငါမျောနေပြီဆိုတဲ့အကြောင်းမောင်တော်သတိရစေဖို့ငါရဲ့လေဆွဲယတနာလေးကိုပို့ခိုင်းလိုက်မှာပဲ။ဒီလိုနဲ့နဂါးမင်းသမီးလေးဟာကြည့်ဖြူတကောင်ကိုမိမိရဲ့လယ်စွဲယတနာကိုက်ချီစေလျက်နေမင်းသားလေးစီလွတ်လိုက်တော့တယ်။ကြည့်ဖြူလေးဟာနေမင်းပြည်စီကိုက်ချီသွားပြီးနေမင်းသားလေးကိုလယ်စွဲယတနာဆက်တာလိုက်တယ်။အိုးဒါဟာငါချစ်သူရဲ့လယ်စွဲယတနာပါလား။ငါရဲ့ချစ်သူဟာငါပြန်မလာလို့သူ့ရဲ့လယ်စွဲယတနာအဖို့ခိုင်းပြီးငါ့ကိုတတိပေးရှာတာပဲ။ခက်တာကငါရဲ့ခမဲတော်ကြီးကလည်းငါရဲ့ချစ်သူနဂါမလေးနဲ့ရွှေလက်တွဲဖို့လုံးဝသဘောမတူဘူး။ဒါကြောင့်ငါဟာငါရဲ့ချစ်သူနဂါမလေးစီဘယ်တော့မှပြန်နိုင်မှာမဟုတ်ဘူး။ငါသူမကိုတန်ဖိုးထားပြီမဲ့ပြန်မလာနိုင်တော့ဘူးဆိုတာသိစေဖို့ငါရဲ့ကိုစားဗတ္တမ ्या ယတနာကိုဟောဒီကတိပါအဲ့လေးထဲထည့်ပြီးပို့ခိုင်းလိုက်မှပဲ။ကြည့်ဖြူလေးရဲ့ဟောဒီကတိပါအဲ့လေးကိုကိုက်ချီသွားပြီးငါရဲ့ချစ်သူနဂါမလေးကိုပေးဆက်လိုက်ပါကွယ်ကြည့်ဖြူလေးကလည်းကတိပါအဲ့လေးကိုကိုက်ချီလျက်ပြန်လဲတက်စင်ပြန်တန်းလာရာကဘာမြေစီပြန်ရောက်စဉ်ဇရက်တစ်ခုထဲမှာခยีသွားကုန်တဲ့တစုစခန်းချရက်နာကသမင်းဟင်းစားတောင်းနေကြတာကိုတတိပြုမိသွားတော့တယ်ကြည့်ဖြူလေးလဲဇရက်အမီးကလက်ပန်းပင်ကြီးပေါ်မှာခိတ္တနာပြီးအပန်းဖြေနေသောသမင်းစားတော့ပြီးတော့တဲ့ဂုံတဲ့တို့ဟာစားကျွင်းစားချက်တို့ကိုဇရက်ဘေးကတိတ်ငောက်အပြက်ပေါ်ဆုပ်ပြစ်တာတွေးလိုက်ရတဲ့အခါကြည့်ဖြူလေးဟာကြီးငှက်တို့ရဲ့တဘာဝစန္ဒားတွေဖြစ်ပေါ်လာတော့တယ်စားချင်းလိုက်တာလူတွေစုပ်ပစ်ထားတဲ့စားကျင်းစားကြံတွေကိုစားချင်းလိုက်ပါပြီဒီလိုနဲ့ကြီးဖြူလေးဟာလက်ပံပင်ကွားစုံမှကိုက်ချီလာတဲ့ကတိပါအဲ့လေးကိုချထားလိုက်ပြီးမြေပြင်ပေါ်ပြန်ဝဲစင်းကစားကျင်းစားကြံတို့ကိုအငမ်းမရစားတော့တယ်အဲ့ဒီလိုကြီးဖြူရဲ့လှောက်ရှားမှုကိုဂုံတဲ့တူကတတိပြုတ်သွားတော့တယ်ဟမ်ဒီကြီးဖြူဟာတော်တော်ထူးခြားပါလားကြည့်မယ်လဲမဟုတ်အယောင်ကအဖြူရောင်ပြီးတော့ဟောဟိုလက်ပံပင်ရဲ့ကွာကြာမအထုပ်လေးတစ်ထုပ်ချထားပါလားဘာအထုပ်ပါလဲငါတက်ကြည့်လေမပဲဒီလိုနဲ့အဲ့ဒီကုံတဲ့ဟာလက်ပံပင်ပေါ်တက်ပြီးတိပင်ကွာကြာကတွေ့ရတဲ့ကတိပါအဲ့ကိုဖြွေကြည့်လိုက်ရာဟာဘာရမ ्या ကြီးတလုံးပါလားဟုတ်ပြီဒီဘာရမ ्या ကြီးရရင်တော့ပွားပြီငါတသေးဖြစ်ပြီဒီဘာရမ ्या ကြီးကိုငါယူပြီးဟောဒီအိုက်ထဲကြောက်ခဲလေးတလုံးပြန်ထည့်ထားလိုက်မယ်ကုံတဲ့ဟာလက်ပံပင်ပေါ်ကပြန်စင်းကကြောက်ခဲလေးတလုံးကောက်ပြီးလက်ပံပင်ပေါ်ပြန်တက်ကကတိပါအိုက်လေးထဲအဲ့ဒီကြောက်ခဲလေးထည့်ထားလိုက်တော့တယ်ကြည်ဖြူဟာစားကျွင်းစားကြံတို့ကိုစားတောက်ပြီးတဲ့နောက်လက်ပံပင်ပေါ်ပြန်တက်လာကကတိပါအဲ့လေးကိုကိုက်ချီလျက်နဂါမင်းသမီးလေးစီပြန်တန်းသွားတော့တယ်နဂါမင်းသမီးလေးဟာသူမရဲ့တမန်တော်ကြည်ဖြူလေးဆက်တဲ့ကတိပါအဲ့လေးကိုလက်ခံယူကအဲ့ကိုဖြွေကြည့်လိုက်တဲ့အခါအိုးကြောက်ခဲတုံးလေးပါလားကြည်စံနေမင်းသားကငါ့ကိုမချစ်မနှစ်သက်တော့ဘူးကြောက်ခဲတလဲလောက်ပဲသဘောထားကြောင်းတုတ်ပြန်သိစေလိုက်တာပါလားနဂါမင်းသမီးလေးဟာချစ်သူနေမင်းသားလေးအပေါ်အထင်လွဲကအင်မတန်မှနာကြီးသွားတော့တယ်ငါ့ဘော်စိန်ကားရက်တဲ့ဒင်းနဲ့ပတ်သက်သမျှပေါ်မှာငါတန်ရောစင်မထားလို့တော့ဘူးပဒိုက်တတိရစ်နေပြီဖြစ်တဲ့နဂါမင်းသမီးလေးဟာဥဥပြီးတဲ့နောက်အဲ့ဒီဥကိုတောင်ကဘာရံပေါ်မှာထားရစ်ခက်ကနဂါပြည်စီပြန်သွားတော့တယ်မိုးတဲတဲထန်ထန်ရွာတဲ့အခါမှာတော့အဲ့ဒီဥကြီးဟာမိုးရေတွေတိုက်စားတဲ့အတွက်တောင်ဆောင်အတိုင်းလိတ်ဆင်းသွားပြီးအေယာဝတီမြစ်ရစီးအတိုင်းမျောပါသွားရာကပကံရွှေမြို့တော်ကြီးအနီးကအေယာဝတီမြက်ကန်ဆက်တနေရာမှာဥကြီးတင်နေခဲ့လေတယ်မြက်ကန်ဆက်အနီးမှာတဲလီထိုးပြီးနေထိုင်ကြတဲ့ဘျူအဖိုးအိုအဖွားအိုစနီးမောင်နှံဟာအဲ့ဒီဥကြီးကိုတွေ့တော်တော့တယ်
Hello, Shema ye. Dimi kan sama. Uji talon tene bala. Ba uji le mati bu.Uji ga adoji ra be. Mi jang uji mia la do. Ma pi nai bu Shema ye. Mi jang uga di lao maji bu.အတော်ထူးဆန်းတဲ့ဥကြီးပဲနော်။ဘာဥကြီးလဲမသိဘူး။ဘာရသက်တော့သိမယ်။ဘာရသက်ကိုသွားပြကြည့်ရအောင်။အေးအဲ့ဒီအကြံကောင်းတယ်။ဒီလိုနဲ့ဖြူအဖိုးအိုနဲ့အဖွားအိုတို့ဟာဥကြီးကိုသူတို့ကိုကိုွယ်တဲ့ရသက်ကြီးစီယူဆောင်သွားကပြသလိုက်ကြတယ်။ဒီဥကြီးကိုမြက်ကန်ဆက်တနေရာမှာတွေ့ခဲ့လို့ယူဆောင်လာတာပါဘာရသက်လောကီပညာရက်မှကျွမ်းကျင်တဲ့ယသိကြီးဟာဥကြီးကိုတေချာစူးစမ်းလေ့လာပြီးနောက်ထူးခြားတဲ့စကားမိန်မြတ်တော်မူတယ်။ဒီဥကြီးဟာဒါမန်တရိစ္ဆန်တကောင်ကောင်ရဲ့ဥမဟုတ်ပေဘူး။မကြာခင်ရက်ပိုင်းအတွင်းမှာဒီဥကြီးထဲကနေလူသားကလေးငယ်တူပေါက်ဖွာလာပေလိုက်မယ်။ဟင်အဲ့ဒီကလေးငယ်ကြောင့်ဒင်းတို့ရဲ့ဘဝအများကြီးသိုးသက်ပြောင်းလဲသွားပေလိမ့်မယ်အဲ့ဒီကလေးငယ်ကိုသားသမီးအရင်းလိုဂယုစိုက်ပြီးစောက်ရှောက်ကြွေးမွေးပါအဲ့ဒီကလေးငယ်ရှင်နှစ်သားအရွယ်ရောက်လာတဲ့အခါကျွန်ုပ်စီခေါ်လာခဲ့ပါယောက်ျားကောင်တို့ရဲ့တတ်အပ်တဲ့အထာရတ္တ18ရက်ပညာတွေသင်ပေးမယ်အဲ့ဒီကလေးငယ်ကိုပါဖြစ်လို့အဲ့ဒီပညာရက်တွေသင်ပေးဖို့လိုတယ်လဲဆိုရင်သူဟာဟောဒီပကံပြည်ကြီးကိုအုတ်ချုပ်မင်းလုံးမဲ့မင်းလောင်လေးဖြစ်လို့ပါပဲဟင်ကဲဒင်းတို့ကျွန်ုပ်ပြောသလိုဒီဥကြီးကိုစောက်ရှောက်ထားပြီးပေါက်ဖွာလာမဲ့ကလေးငယ်ကိုချွေးမွေးစောက်ရှောက်လိုပါသလားโอ้สอบชอบขึ้นมาเด้บ่ายะเตยตะเบ็ดตอโดมาตาตะมีมาไม่ရှိเบ้ดีอุจีก็นี่กะเล้งแห่ปอกบัวล่ะได้คาตาตะมีอยินลุสอบชอบมวยหมู่ป่ะแมก้องบีแกแกดีอุจีโกกะยุตะไซเปลี่ยนอยู่ตั้วไปดอบิวอโพโอเนี่ยอพวาโอโดหาอุจีโกดูโดยะเต้เลสิเปลี่ยนอยู่ตั้วบีอะยัยตะจิจิเนี่ยสอบชอบทายาရဲ့အနန်းငယ်အကြမှာတော့ဥကနဲ့တားယောက်ျားလေးတူပေါက်ဖွာလာတော့တယ်ဟမ်တားလေးပေါက်ဖွာလာပြီဘယူအဖိုးအိုနဲ့အဖွားအိုဟာဝမ်းတာအားရနဲ့ပွေ့ချီပြီးဘာယသိစီတွားပြရာဘာယသိဒီမှာဥကနဲ့ပေါက်ဖွာလာတဲ့တားလေးပါအေးသူရဲ့အမည်နာမကိုစောတီလို့မဲခေါ်ကြပြီတော့စောတီရှင်းနှစ်သားအရွယ်ရောက်လာတဲ့အခါဘူအဖိုးအိုနဲ့အဖွားအိုတို့ဟာဘာယသိစီတွားဖို့လိုက်တော့တယ်ဘာယသိကလည်းစောတီကိုအထာရတ္တပညာရက်များရှင်းနှစ်တိုင်းတိုင်းသင်ကြားပေးလေတယ်ဒီလိုနဲ့စောတီလေးဟာ36နှစ်အရွယ်ရောက်ချိန်မှာယောက်ျားကောင်တို့တက်အပ်တဲ့ပညာတွေစုံအောင်တက်မြောက်ပြီးဖြစ်လာတယ်ပညာပြည့်စုံပြီဖြစ်လို့စောတီဟာဘာယသိရဲ့ခွေပြူချက်နဲ့သူမိဘအရင်လို့ယုံကြည်ထားတဲ့ဘူအဖိုးအိုအဖွားအိုတို့စီမှာပြန်နေခဲ့တယ်အဲ့ဒီလိုနဲ့တမနဲ့မှတော့စောတီအိယာကနိုးလာချိန်မှာအလိုဒီမှာလေးနဲ့မြားတို့ပါလားထူးခြားလှတဲ့လေးနဲ့မြားတို့ကိုအိယာနဘေးမှာတွေ့လိုက်ရတဲ့အတော့အင်မတန်အံ့ဩသွားတော့တယ်အဖေနဲ့အမေဒီလေးနဲ့မြားတွေကိုဘယ်ကရပြီးဒီမှာလာထားတာလဲဟင်အလိုအဖေတို့မထားရပါဘူးကွယ်ဟုတ်တယ်အမေလည်းမထားဘူးသားရဲ့အင်းဒါဆိုဘသူများလာထားသွားပါလဲငါတို့ရဲ့သားကလေးအသက်မှထူးချွန်သောနှက်ကောင်နှက်မြတ်တွေကငါသားလေးအတွက်လာထားသွားတာဖြစ်မှာပေါ့ကွယ်ဟုတ်တယ်သားလေးနဲ့ထိုက်လို့ရတာကွယ်စောတီလဲဝမ်းတာအားရနဲ့လှပတဲ့လေးကြီးကိုမှကြည့်လိုက်တယ်လေးကြီးဟာတာမန်လူတွေမမနိုင်လောက်အောင်လေးလံလှပြီမဲ့ခွန်အားပလကောင်းလှတဲ့စောတီကတော့အသာအရာပဲမလိုက်နိုင်တယ်အဲ့ဒီအချိန်တမယမှာတော့ပကံပြည်ကြီးမှဝက်ကြီးကြားကြီးချူးပြန့်ကြီးနဲ့ငှက်ဆိုးကြီးတို့ဒုက္ခကြီးစွာပေးနေချိန်ပေါ့အဲ့ဒီတရိုက်ဆန်ဆိုးကြီးတွေကြောင့်တိုင်းသူပြည်သားတွေအသက်တွေဆုံးရှုံးပြီးဒုက္ခကြီးစွာရောက်နေကြတာကိုသိသွားတဲ့စောသီးဟာအဲ့ဒီတတ္တဝဆိုးကြီးတွေကိုတုံးလှန့်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်တော့တယ်အဖေနဲ့အမေတိုင်းသူပြည်သားတွေကိုဒုက္ခပေးနေတဲ့တရိုက်ဆန်ဆိုးကြီးတွေကိုသွားရောက်နှိမ်နင်းခွင့်ပြုပါ
အလိုလေသားရဲ့မကြံကောင်းမစီရဘယင်းရဲ့တက်တော်တွေနဲ့တောင်တွန်းလှန်နှိမ်နင်းနိုင်လို့မရတဲ့မိစ္ဆာကောင်ကြီးတွေကိုသားကဘလို့နှိမ်နင်းမှာလဲမသွားပါနဲ့နော်မသွားလို့မဖြစ်ဘူးအမင်းအများအကျိုးအတွက်သားတော်စွတ်စားမှဖြစ်မှန်းသားကိုခွေပြုပါသောသီဟာကျေးဇူးရှင်မိဘနှစ်ပါးကိုကတော့ခွေပန့်ပြီးတဲ့နောက်လေးကြီးကိုလက်မှကင်ဆွဲလျက်မြားကြီးသောကြီးကိုလွယ်ကဥစွာဝက်ဆိုးကြီးခိုအောင်းနေတဲ့ပကံမြို့ရဲ့အရှိတ်ရှိသောအုပ်ကြီးတဲ့ရဲရဲဝဝဝင်ရောက်ခဲ့တော့တယ်မကြာလှတဲ့အချိန်မှာပဲလူနဲ့ရသွားတဲ့ဝက်ဆိုးကြီးဟာသောသီရှိရာစီတောထဲကနေဒေါရတကြီးနဲ့တဟုန်ထိုးပြေးထွက်လာတော့တယ်ဝက်ဆိုးကြီးရဲ့အင်မတန်ကြီးမားလှတဲ့ခန္ဓာကိုယ်ကြီးနဲ့တိုးတိုက်မိတဲ့သစ်ပင်တွေလဲကုန်ကြသလိုသစ်ကိုင်းတွေလဲကျိုးကုန်ကြတော့ရာတတော်လုံးတဝုံဝုံအတန်ကြီးတွေမြင်ဟီးပြီးဝက်ဆိုးကြီးရဲ့ခြေတံတွေကြောင့်မြေကြီးပါတိတ်တိတ်တုန်နေတော့တယ်စောသီကတော့လုံးဝမတုန်လှုပ်ပဲလေးကြီးကိုအစ်စ်ပြင်ထားတော့တယ်ဝက်ဆိုးကြီးဟာသောသီကိုတွေးတာနဲ့ဒေါဒတကြီးပတ်ဖို့တဟုန်ထိုးပြေးလာရာသောသီကလေးကြီးရဲ့မြော့ကျိုးကိုအာရပါရဆွဲပြီးမြားသစင်ပြေလွတ်လိုက်တော့တယ်မြားဟာအဟုန်ပြင်းစွာပြေးထွက်သွားပြီးဝက်ဆိုးကြီးရဲ့မျက်လုံးနှလုံးကြားထဲထိုးဖောက်ဝင်ရောက်သွားတော့တယ်မြားတချောင်းလုံးနီးပါမြောက်ဝင်သွားချင်းခံရတဲ့ဝက်ဆိုးကြီးဟာတောက်ခနဲ့ရက်သွားပြီးဘိုင်းခနဲ့လဲကျသွားတော့တယ်။သောသီဟာဝက်ကြီးကိုနှိမ်နှင်းပြီးတဲ့နောက်ကြားဆိုးကြီးကိုဆက်နှိမ်နှင်းရင်ဆိုင်ဖို့အတွက်ကြားဆိုးကြီးရှိရာတောင်ဘက်တော်အုပ်ကြီးစီဥတီထွက်ခွာခဲ့တယ်။ဟာဟိုမှာဝက်ဆိုးကြီးတည်နေပါလားဘယေအမိုက်နဲ့ဝက်ဆိုးကြီးစီရိုက်ခလာပို့တဲ့လှဲတမားတွေဟာဝက်ဆိုးကြီးတည်နေတာတွေ့ပြီးအင်မတန်မှအဲ့အော်ဝမ်းသာသွားကြတော့တယ်။ဟေးဝက်ဆိုးကြီးရဲ့ရန်ကလုတ်ပြီဟေးလုတ်ပြီဒီဝက်ဆိုးကြီးကိုဘသူတန်းနိုင်ခဲ့ပါလဲ။ဘယ်သူရမလဲ။စောသီးဆိုတဲ့လူငယ်ပဲဖြစ်မယ်။စောစောကပဲဒီတော့ထဲကမြားကြီးတော့လွယ်လေးကိုကင်ပြီးထွက်သွားတာလှမ်းသွေးလိုက်တယ်။သောသီဟုတ်လားဘယ်သောသီလဲဘယ်သောသီရမလဲဖြူအဖိုးအဖွားရဲ့သောသီပေါ့အာဒါဆိုဖြူသောသီပေါ့ဟုတ်တယ်ဟုတ်တယ်ဖြူသောသီပဲဖြူသောသီဖြူသောသီသူရဲ့ကောင်းဖြူသောသီပဲဟေးဖြူသောသီဟာတောင်ဘက်တော်အုပ်ကြီးတဲ့ရောက်သွားတဲ့အခါအေယာမကြာဆိုးကြီးကတောနဲ့ထဲကနေတဟုန်ထိုးပြေးထွက်လာရာဖြူသောသီဟာလေးနဲ့မြားကိုအစ်စ်ပြင်ထားတော့တယ်။ကြားဆိုးကြီးကဒေါရတကြီးနဲ့ခုံအုပ်လိုက်တော့ဖြူသောသီကကြားကြီးရဲ့နှလုံးသားကိုလေးနဲ့ပြစ်ခွင်းလိုက်တော့တယ်။ကြားဆိုးကြီးဟာမြေပြင်ပေါ်ပြစ်ကျပြီးအသက်ပြောက်သွားတော့တယ်။ဖြူသောသီရဲ့ကဲတင်မှုကြောင့်ကြားစာဖြစ်ရမဲ့လူလင်ပြူတွေအသက်ချမ်းသာရာရသွားကြတော့တယ်။ဖြူသောသီဖြူသောသီဒါမှငါတို့ရဲ့သူရဲ့ကောင်ဖြူသောသီဖြူသောသီဟာမြောက်အရက်ကိုသွားပြန်ပြီးရှူးပြန်ကြီးနဲ့ရင်ဆိုင်ကသူ့ကိုဒေါသတကြီးရံမှုဖို့တရှိန်ထိုးပြန်တန်းလာတဲ့ရှူးပြန်ကြီးရဲ့ဦးကောင်ကိုမြားနဲ့ပြစ်ခွင်းလျက်စီဝိန်ချုပ်စေလိုက်ပါတယ်ဒီလိုနဲ့ဖြူသောသီဟာရှူးပြန်ကြီးရဲ့အစာဖြစ်ရမဲ့ကလေးငယ်တွေရဲ့အသက်ပေါင်းများစွာကိုကယ်တင်လိုက်နိုင်ပါတယ်ဝေးရှူးပြန်ကြီးတည်သွားပြီရှူးပြန်ကြီးတည်သွားပြီဖြူသောသီဖြူသောသီရတော်ရသူရကောင်ဖြူသောသီအဲ့ဒီနောက်ဖြူသောသီဟာငှက်ဆိုးကြီးတောင်းကျမ်းနေတဲ့အနောက်အရက်စီသွားရာမင်းချင်းတဆုနဲ့ငှက်ဆိုးကြီးစီအစာအဖြစ်ဆက်တဖို့ကညာပြိုခုနှစ်ဦးကိုကျိုးနဲ့တွဲနှောင်ခေါ်ဆောင်လာတာတွေ့မြင်တော်တော်တယ်မင်းချင်းတို့ဒီကညာပြိုလေးကိုဘယ်ခေါ်သွားမလို့ပါလဲနေတိုင်းပြုနေကြဝတ္တရားတိုင်းငှက်ဆိုးကြီးရဲ့အစာအဖြစ်ဒီကညာပြိုခုနှစ်ယောက်ကိုသွားကြွေးမလို့ပါပဲအမောင်ဒီနေ့အဖို့တော့ဒီကညာပြိုတွေကိုငှက်ဆိုးကြီးစားတောင်းနိုင်မှာမဟုတ်တော့ပါဘူးကျွန်ုပ်ကဒီကညာပြိုတွေရဲ့ရှေ့ကနေပြီးငှက်ဆိုးကြီးရဲ့ရံကိုဖြိုခွင်းမှာမို့ပါပဲအလုံးအမောင်ကဘာဖြစ်လို့အဲ့ဒီလိုပြောနိုင်တာတော့
ရဲမတ်တွေနဲ့မင်းချင်းတွေဟာမယုံနိုင်အောင်ဖြစ်သွားကြပေမဲ့ခက်ညာလှတဲ့လေးကြီးနဲ့ကြက်ခိုင်တောက်တင်ယောက်ျားပီတာလှတဲ့ဖြူစောသီးကိုကြည့်ပြီးယုံရခက်မယုံရခက်ဖြစ်သွားကြတော့တယ်ဒီလိုနဲ့ပြူစောသီးဟာကညာပြူတွေရဲ့ရှေ့ကနေအနောက်အရက်စီဦးစီသွားခဲ့ပြီးငှက်ဆိုးကြီးရဲ့အသားရှိရာကြောက်တောင်ကြီးနှလုံးရဲ့အနီးရောက်သွားကြတော့တယ်ပြူစောသီးဟာကညာပြူတွေကိုနှောက်ကနေစေပြီးလေးနဲ့မြားကိုအသည့်ပြင်ကငှက်ဆိုးကြီးကိုစိန်ခေါ်တော့တယ်ဟေးငှက်ဆိုးကြီးဟေးငှက်ဆိုးကြီးလာစမ်းထွက်ခဲစမ်းငှက်ဆိုးကြီးဟာမြေတုံဟီးမြတောင်ပံခက်တန်ကိုပြုတ်လောက်ကကြောက်တောင်နှလုံးကြားကနေအဟုန်ပြင်းစွာပြန်တန်းထွက်လာတော့တယ်ငှက်ဆိုးကြီးဟာသူ့ရဲ့အစာကညာပြုတ်ခုနှစ်ယောက်ရဲ့ရှေ့ကလေးကင်ထားတဲ့ဖြူစောသီးကိုတွေးတဲ့အခါဒေါဒပြင်းစွာထွက်သွားပြီးဖြူစောသီးကိုထိုးတက်ဖို့နှုတ်သီးကိုဟလျက်ထိုးဆိုင်ပြန်ဆင်းလာရာပြူစောသီးကနှုတ်သီးအဟကြားထဲမြားနဲ့ပြစ်ခွင်းလိုက်တော့တယ်။မြားဟာငှက်ဆိုးကြီးရဲ့အာကောင်ကနေစူးဖောက်ကဥကောင်ကိုထုတ်ချင်းခတ်သွားတော့ရာငှက်ဆိုးကြီးဟာနာကျင်လှစွာအော်မြည်ရင်းမြေပြင်ပေါ်လဲကျတည်ဆုံသွားပါတော့တယ်ဝက်ကြီးကြားကြီးရှူပြန့်ကြီးနဲ့ငှက်ဆိုးကြီးတို့ကိုရဲဝုစွာတုတ်တင်နိုင်ခဲ့တဲ့ဖြူစောသီးကိုပကံပြည်သူပြည်သားအားလုံးကသူရဲကောင်းအဖြစ်လေးစားကုန်ပြုကျေးဇူးတင်ကြသလိုဝက်ဖြူစောသီးဖြူစောသီးငါတို့ရဲ့သူရဲကောင်းဖြူစောသီးသမောက်တရစ်မင်းကြီးကလည်းသဘောကျသွားပြီးပြူစောသီးဟာနေမင်းသားနဲ့နဂါမင်းသမီးသားမှန်စုံစမ်းသိရှိသွားတဲ့အခါမောင်မင်းဟာရဲစွမ်းတက်တီနဲ့ပြည့်စုံတဲ့အပြင်အမျိုးအားဖြင့်ဘုံတကိုရှိသူတွေရဲ့မျိုးနွယ်ဖြစ်သောထိုက်ထိုက်တန်တန်ချီးမြှောက်ရပေးမယ်ဒီလိုနဲ့သမုတ်တရစ်မင်းကြီးဟာဖြူစောသီးကိုတဦးတဲတော်သမီးတော်လေးစန္ဒာဒေဝီနဲ့ဆုလျာရစ်ပတ်လက်ထပ်ပေးပြီးအိမ်ရှိမင်းသားအရာအနှင်းလေတဲ့သမုတ်တရစ်မင်းကြီးတတ်တော်89နှစ်အရွယ်မှာနှဲ့ရွာဆန်တဲ့အခါဖြူစောသီးဟာအိမ်ရှိမင်းသားဖြစ်ပေမဲ့သီးနှံကိုမတိမ်ပိုက်ပဲသူရဲ့ကျေးဇူးရှင်ဆရာယသိကိုလူထွက်စေလျက်သီးနှံအပ်လေတဲ့ဒီလိုနဲ့ယသိကြောင့်မင်းဟာ15နှစ်ကျော်မြတ်နန်းဆန်ပြီးတက်တော်တရ6နှစ်မှနဲ့ရွာဆန်ကန်တော်ကုန်လေတဲ့အဲ့ဒီတော့မှဖြူစောသီးဟာသီးနှံကိုတိမ်ပိုက်လေတဲ့ဖြူစောသီးအိမ်ရှိဥပယာစာဖြစ်ကတဲ့ကမွေးစားမိပါနှစ်ပါးဖြစ်တဲ့ဖြူအဖိုးအိုအဖွားအိုတို့ကိုပကံနေပြီးတော်စီခေါ်ထားပြီးအဆောင်အယောင်အပြည့်အစုံနဲ့ထားခဲ့တဲ့တတ်တော်35နှစ်မှပရင်ဖြစ်လာတဲ့ဖြူစောသီးမင်းဟာပကံသီးနှံကို95နှစ်လုံးစိုးဆန်ပြီးတတ်တော်130နှစ်အထိတတ်တော်ရှိခဲ့ကပကံရာဇဝင်မှာနေလိုလှလိုထင်ရှားကြော်ကြားလှတဲ့သူရဲကောင်းမင်းတပါးပဲဖြစ်ပါတယ်ဒီဗီဒီယိုကိုကြိုက်နှစ်သက်ရင်ဝိုင်းแชร์ပေးကြပါနောက်ထပ်အသစ်တင်မဲ့ပုံပြင်များကိုကြည့်နိုင်ဖို့မင်းဒုက္ခရဲ့ Facebook account နဲ့ YouTube channel ကို like and subscribe လုပ်ပေးကြအောင်နော်လာရောက်အားပေးကြတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်